အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့တော့ solidwork ပုံဆွဲတဲ့အပိုင်းအနေပြီးတော့ပြန်လည်ကြိုးလို့ပါတယ်เนาะဒီနေ့တော့ကျွန်တော်ဒီအဝိုင်းပုံပေါ့เนาะဒီပုံလေးကျွန်တော်ဆွဲပြမှာဖြစ်ပါတယ်အခုဒီပုံလေးကိုကျွန်တော်တို့ဆွဲရင်ကျွန်တော်အရင်ကပြခဲ့တယ်လို့ပဲ4000ကွက်ကလေးကျွန်တော်ဆွဲခဲ့တာကိုကြည့်ခဲ့ပြီးထင်ပါတယ်เนาะဟုတ်ပြီကျွန်တော်တို့ဒီပုံလေးကိုကျွန်တော်တို့မဆွဲခင်ဒီ software ကောင်းတဲ့အပိုင်းလေးကျွန်တော်တစ်ချက်တော့မျှဝေချင်ပါတယ်ကျွန်တော်တို့ CNC သမားတွေအတွက်တည်းမဟုတ်ပါဘူးเนาะဒီ software လေးက CNC သမားတွေအတွက်တည်းမဟုတ်ဘဲနဲ့ကျွန်တော်တို့ 3D ဒါမှမဟုတ်လို့ရှိရင်ကျွန်တော်စက်ရုပ်လုပ်ချင်တဲ့လူတွေနောက်ပြီးတော့ကျွန်တော်တို့တီထွင်ကြံစခြင်းတဲ့လူငယ်တွေနောက်ပိုင်းကျွန်တော်တို့ပစ္စည်းတွေတက်ဆင်ခြင်းတယ်ပေါ့เนาะဂီယာပေါက်တွေလုပ်တဲ့လူတွေပစ္စည်းတွေကိုတစားချင်းစီဒီ software ထဲမှာပဲကျွန်တော်တစားချင်းစီပုံချမ်းလေးပေါ့နော်ပုံချမ်းလေးကျွန်တော်တစ်ခုချင်းစီဆွဲပြီးတော့ပြန်လည်ပြီးတော့ဒီတက်ဆင်တဲ့ခါကြလို့ရှိရင်အမှားရွေးရှိခဲ့လို့ရှိရင်ဒီ software ထဲမှာပဲပြန်ပြီးတော့ကျွန်တော်တို့ပြုပြင်လို့ရပါတယ်เนาะနောက်ပိုင်းကျွန်တော်တို့ 3D printer သမားတွေ 3D printer ကိုစိတ်ဝင်စားကြလို့ရှိလို့ရှိရင်ဒီထက်ကကျွန်တော်တို့ပုံချမ်းလေးလုပ်ပြီးတော့အဲ့ဒီပုံချမ်းအတိုင်းကိုပဲ 3D printer တွေကိုပေါင်းပြီးတော့ပုံတူလေးထုတ်လုပ်လို့လည်းရပါတယ်เนาะကျွန်တော်တို့လုပ်လို့ရတဲ့အပိုင်းတွေအများကြီးရှိပါတယ်အခုဒီနေ့တော့ကျွန်တော်ဒီလောက်နဲ့ပဲကျွန်တော်မိတ်ဆက်ထားခဏနာပါမယ်ပြီးရင်ကျွန်တော်ပုံဆွဲတဲ့အပိုင်းကိုဆက်သွားပါမယ်ခင်ဗျာစတင်ဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုကျွန်တော်တို့ဒီ file ပေါ့နော် file ကနေပြီးတော့ new ပတ်ကိုပဲယူမယ်နော် okay အဲ့ဒီမှာကျွန်တော်တို့အရင်တစ်ခေါက်ကဒီ plane တွေကိုပဲကျွန်တော်တို့ရွေးရမှာပါတယ်နော်ဒီ plane တွေကိုပဲသုံးပြီးတော့ပုံစတင်ဆွဲရမှာဟောထုံးစံတိုင်းကျွန်တော်တို့ဒီ millimeter size ကိုအရင်ပြောင်းလိုက်မယ်ကျွန်တော်unit millimeter okay စတင်ဆွဲဖို့အတွက်ကျွန်တော်တို့ top plane ကိုယူမယ်เนาะ top plane ညာလေးနဲ့ထားလိုက်မယ်ဟုတ်ပြီကျွန်တော်တို့ wide ဆွဲမယ်ဆိုတော့ wide setter ကိုယူမယ်ဒီမှာတော့ wide ဆွဲမယ်ဟုတ်ပြီကျွန်တော်အရင်ဆုံးသူ့ကို size လေးတစ်ခုပေးမယ်เนาะsize က39 okay 39 size 39ပေးပြီးသွားရင်ကျွန်တော်အမှန်ဖြစ်မယ်ဟုတ်ပြီဒီဟာကိုကျွန်တော်တို့အရင်ဆုံးတုံးလေးပြောင်းခြင်းလုပ်လိုက်မယ်เนาะတုံးလေးပြောင်းသူ့ရဲ့တူတွေက18ရှိရယ်โอเคနောက်တစ်ခုကကျွန်တော်တို့အပေါ်အတွက်ဆွဲဖို့အတွက်နောက်တစ်ဝိုင်းထပ်လုပ်ပါမယ်အဲ့တော့နောက်တစ်ဝိုင်းဆွဲနောက်တစ်ဝိုင်းကဘယ်လောက်လဲဆိုတော့90 ဒါပြီးလို့ရှိရင်ကျွန်တော်ကဆက်လုပ်အောင်လဲဆိုတော့သူ့ center line လေးတစ်ခုရင်တတ်မှတ်မယ်အပေါ်က line ဆွဲတာပေါ့နော်အောက်ကတော့ကျွန်တော် center line ကိုဒီနေရာမှာကျွန်တော် center line ဆွဲတဲ့အခါကျရင်ဒီလိုအခုလိုဆွဲလာခဲ့လို့ရှိရင်ကျွန်တော်90 degree เนาะဒီမှာ90 degree ရှိမယ်ဒါဆိုလို့ရှိရင်တခြားနေရာရောက်ပါမယ်ဒီနေရာမှာလည်းကျွန်တော်တို့သူ့ရဲ့ center အမှတ်ကလေးတစ်ခုတွေ့လိမ့်မယ်เนาะကျွန်တော်ဒီ center ဆိုတော့ center အမှတ်ကလေးမှာချလိုက်ပြီးရင်ကျွန်တော်အပေါ်နည်းနည်းတင်ကြတော့မလို့ပါเนาะဟုတ်ပြီတင်ကြဒီနေရာမှာကျွန်တော်တို့နောက်ထပ်ဆွဲရမယ့်ပိုင်းက
the point နော် 3 point ကိုကျွန်တော်တို့ဒီကနေ step ဒီကနေစဆွဲမယ်ဟုတ်ပြီဒီကနေပြီးတော့ဒီပေါ်ဆွဲသူကျွန်တော်တို့တခုပေးမယ်နော်သူရဲ့30နဲ့ရေကျွန်တော်တိုင်းလာတာတော့30နဲ့35တသမနေတာနောက်တစ်ခုဒီနေရာနေရောဒီဝဲဆွဲမယ်နော်သူ့လည်း30နဲ့35တသမနေတာပဲနော်35တသမโอเคဒါဆိုလို့ရှိရင်ဒါအချမ်းလေးပေါ့နော်ဆွဲပြီးပြီဆိုလို့ရှိရင်အောက်က site တွေကျွန်တော်တစ်ချက်သူ့မှတ်ပြီးမယ်တရားနေဒီကို1တရားနေဒီကို3M 3.0 ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရပါပြီနော်ရပါပြီဆိုတော့ကျွန်တော်ဒီကောင်ကိုဖြတ်ကကြီးလေးယူမယ်ဒီဝိုင်းကိုဖြတ်အခုဒီလိုလေးဆွဲပြီးသွားရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့အပိတ်ကလေးတစ်ခုလိုမယ်ဗျာနော်အပိတ်ကလေးတစ်ခုလိုမယ်ဆိုတော့ကျွန်တော် line ဝယ်ကြည့်မယ်နော် line ကိုဒါလေးဝယ်ကြည့်လိုက်မယ်ရွေးပြီးလို့ရှိရင်ဒီနေရာနဲ့ဒီနေရာကိုပိတ်လိုက်သူကပိတ်လိုက်မှာကျွန်တော်တို့ဒုတဲ့တစ်ခုကိုသူထုတ်ပြီးမှာဖြစ်ပါတယ်နော်အဲ့တော့ပိတ်ပြီးသွားရင်ဒါလေးကိုကျွန်တော်တို့ဝေးမယ်ပေါ့နော်ဒီလိုဝေးမယ်ဒီနေရာနေပြီးတော့ကျွန်တော်ပတ်လေလိုချင်တယ်ဆိုတဲ့အတွက်ဒီနေရာလေးကိုရွေးမယ်ရွေးပြီးလို့ရှိရင်ဒီနေရာမှာကျွန်တော်တို့ဘာအောင်နှိပ်ရမလဲဆိုတော့ဒီအောင်နှိပ်မယ်ဒီ line ရဲ့ဒီ line ရဲ့ပြီးတော့ဒီဘော line ဒီအောက်ဆုံးက line ကအောက်ဆုံးက line ပါအောင်နော်ပါသွားပြီဆိုတော့ကျွန်တော်တို့အခုအရေးအတွက်ကတော့50ခုနှိပ်လိုက်ရင်သူကသူလိုလိုဝေသွားမယ်နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့အမှန်လေးချစ်မယ်အမှန်လေးချစ်လိုက်မယ်ချစ်ပြီးသွားရင်ကွန်ပျူတာနည်းနည်းတော့ကြာအမှန်လေးချစ်ပြီးသွားရင်ကျွန်တော်တို့တူတဲ့တခုထုတ်မှာပေါ့နော်တူတဲ့တခုထုတ်မယ်ဆိုတော့ဒီနေရာမှာပဲline ရ sorry အနောက်ကိုချက်ပြန်သွားမယ်ဘာလို့လဲဆိုတော့သူကအကုန်လုံးမပါနိုင်တဲ့အတွက်ပြောင်းနေမယ်အနောက်ကိုကျွန်တော်တို့တစ်ခုခုမှားခဲ့လို့အနောက်ကိုပြန်သွားမယ်ဆိုရင်ဒီအများလေးပေါ့နော်ဒါလေးကိုနှိပ်အဲ့လိုနှိပ်သူခုနဆွဲတဲ့နေရာကိုပြန်ရောက်အောင်နော်ဟုတ်ပြီအဲ့ဒီနေရာမှာကျွန်တော်ခုနအမှန်မချစ်ခင်ကျွန်တော်တို့ဒီကောင်ကိုတူးတဲ့တခုထုံးတယ်တူးတဲ့တခုထုံးမယ်ဆိုတော့ဒီ line တွေတူပါသူ auto ယူပြီးသွားပြီနော် auto ယူပြီးသွားပြီဆိုရင်ကျွန်တော်ကသူကစန့်ကျင်ဘက်ဟိုဘက်ကိုထွက်နေတဲ့အတွက်ဒီနေရာလေးကိုနှိပ်လိုက်မယ်နော်
ဒီနေရာလေးကိုနှိပ်လိုက်ရင်သူအောက်ကိုပြန်ကျပါမယ်အောက်ကိုပြန်ကျပါပြီဆိုတော့ခုနကျွန်တော်ပေးခဲ့တဲ့2နဲ့18ဆိုတော့ရပြီနော်တညီလေးထွက်မယ်ဆိုတော့အမှန်လေးချစ်လိုက်ကြပါအဲ့ခါကျတော့ကျွန်တော်အမှန်လေးချစ်လိုက်ရင်ကျွန်တော်ဒီမှာဒီလိုပုံစံလေးအကျန်းတဲ့တခုထွက်လာပြီနော်ဟုတ်ပြီအဲ့ဒီအချိန်ကြရင်ကျွန်တော်တို့သူကဒီလိုမျိုးအတွင်းပိုင်းကိုကြည့်တဲ့အချိန်ကြရင်ဒီလိုမျိုး line တွေကတော့နေကောက်ဝေးနေတာကိုမြင်ရမှာပါဟုတ်ပြီအဲ့ဒါကိုကျွန်တော်ကနည်းနည်းပုံလေးကိုပို့ပြီးတော့လှအောင်အတွက်ကျွန်တော်ဘယ်နေအောင်သွားမလဲဆိုတော့ဒီ setting ထဲမှာပဲ setting ထဲမှာပဲခုနကဒီ document property ထဲမှာပဲ image quality ကိုယူမယ်နော် image quality ကို high မှာနည်းနည်းထားလိုက် okay နှိပ်လိုက် okay နှိပ်လိုက်ခုနနေရာတော့ပြန်ကြည့်လိုက်လို့ရှင်တွန်းနာလို့လိမ့်နာလို့မရှိတော့เนาะနည်းနည်းပုံလေးကနည်းနည်းကြည့်လို့ပိုကောင်းပါဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ထပ်ပြီးတော့ဆွဲရမှာเนาะထပ်ပြီးတော့ဆွဲရမှာဆိုတော့ခုနဟိုဘက်ကိုလင့်နေတဲ့ဘက်ကိုပြန်ယူမယ်ပြန်ယူပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာနောက်ထပ် wine တစ်ခုကိုထပ်ဆွဲမယ်เนาะနောက်ထပ် wine တစ်ခုကိုကျွန်တော်တို့ဒီ wine ကိုပဲယူမယ်ဟုတ်ပြီဒီ center ကနေပြီးဆွဲမယ်ဒီ wine ကိုပဲဒီ center ကနေဆွဲမယ်ဆိုတော့ဒီနေရာသူ့ကိုလည်းတိုင်းပြီးတော့ပြီးမယ်60သူကြတော့60ပြီးပြီးသွားရင်ကျွန်တော်တို့ခုနလိုပဲကျွန်တော်တို့ထပ်ဆွဲမယ်နော်ထပ်ဆွဲမယ်ဆိုတော့ဒီနေရာကနေပြီးတော့ဒီနေရာဆွဲမယ်ပြီးရင်ကျွန်တော်တို့ဒီနေရာနေပြီးတော့ဒီနေရာကိုထပ်ဆွဲမယ်โอเคအခုလိုမျိုးဆွဲပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာသူ့ကိုလည်း site တက်မှတ်မယ်เนาะ site တက်မှတ်မယ်ဆိုတော့ဒီနေရာမှာကျွန်တော် center လေးတစ်ခုရှိဖို့လိုတယ်အဲဒီတော့ကျွန်တော်သူ့ center လေးတစ်ခုတည်ဆောက်မယ်ပြီးတော့ဒီမှာကျွန်တော်အဝိုင်းလေးပါထည့်ခြင်းတဲ့အတွက်အဝိုင်းလေးကိုယူလာเนาะဒီ point ကနေပြီးတော့ဒီ point ပေါ့ဟုတ်အဲဒီမှာကျွန်တော်အဝိုင်းလေးတစ်ခုလုံးမယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ site တက်မှာဒီ point နဲ့ဒီ point ကို 0.5 เนาะ 0.5 ဒီ point နဲ့ဒီ point ကို 1.2 1.2 မကောက်လား 1.3 လောက်ရှိတယ်ဟုတ် 1.3 ပြီးရင်ကျွန်တော်တို့ဒီမှာဒီနေရာကျတော့သူနည်းနည်းလေးပို့ကျသွားမယ်အတွက် 0.5 နေရာကနေ sorryနေရာယူရလွဲရင်လည်းသူကအမှားထွက်တတ်တယ်ပြန်ဖြတ်မယ်ဒီ point 0.5 ဟုတ်ပြီဒါဆိုရင်ကျွန်တော်တို့သူ့ကိုဖြတ်ဖို့အတွက်ကျွန်တော်အပိတ်တစ်ခုတော့လိုတယ်ခင်ဗျအပိတ်တစ်ခုဆိုတော့ဒီနားလေးကိုကျွန်တော်ပိတ်လိုက်ဒီနားနဲ့ဒီနားကိုပိတ်အပြင်ကိုလည်းထွက်နေလည်းရတယ်နော်ဘာမှဖြစ်အဲဒီတော့ဒီမှာအားလေးတစ်ခုကြည့်ပြီးကြံတယ်ဒီမှာက35တသမsorry 35တသမနဲ့
too muscle. Two line alone, no? Don't learn how to command now. I want to diva, no? Oh, we does solution. Pardon a line palumia, palution to chalumia. Catchili, you may not have catchili here. So, not the line palumia. The line of Piame. Your Tiao Piame. The line and below. The line and below. I'll be as giant in order to a white woman, no? A white woman to the margin or tower women. The line on them, the line on them. The yoga Alibaba. Talepa. The boa a paper bar. Obi Emma a cool ye took out of Nathan at the cool, no? Nathan at the cool. Be a Mali children, no? Mali chippy in the hollow too. Cat. Callo nei line to a Chattia. No, Punalu. Pamari Masolo. With that solution, do the other session millimeter out of where chatters were. A Mali chiller, no? Manchibio, General Bonali, no? Di Bonali, no? General Brahma Piaga Bone Dive, Di Bonali Guyava. The need or General Ponsenia, the lava, no? Not a video in Malay. Blue Pony Serbia on the sort of sound tissue in. Channel channel you like share subscribe and make every book down so wide. I'll look to you the